အချိန်တိုင်းမျိုးဒေါ်တူတူမာ thank you so much လေးပြုတယ်အလုံးလုံးရင်တော့ကြည့်တယ်အာခင်ဗျလုတ်ပြွားအောင်မယ်မလုံနဲ့ star show show ကလုံးလုံးရင်သကြည့်ရင်ခင်ဗျ company ခင်ဗျ manager ဘာညာတရကနေကြကွာစီတောင်းကြီးပဲလို့ကကြည်မှာမဟုတ်ဘူး star stone အများမုံဒါဘာလို့လဲတအားကျုံးလို့အလုံးမရှိတာမဟုတ်ဘူးအလုံးမရှိသေးတာကျွန်တော်ကဆရာသမားကျွန်တော်ကြည့်တယ်ဗျာကျုပ်ကြည့်တယ်ဗျာအလုံးမရှိလို့လေအလုံးမရှိတာမဟုတ်ဘူးအလုံးမရှိသေးတာအဲ့လိုတွေးရမယ်အလုံးမရှိဘူးပတ်စံမရှိဘူးလို့မတွေးရဘူးအလုံးမရှိသေးတာပတ်စံမရှိသေးတာတော့ပေါ့လားမသိကျွန်တော်ကလာပြောတယ်ဆရာသမားအလုံးမရှိသေးတာလုံးမရှိသေးတာပဒမရှိသေးတာဟာအဲ့ဒါကိုသိရလိမ့်မယ်ဘယ်ဟာမှဘာမှနဲ့မဟုတ်ဘယ်ဟာမှဘာမှနဲ့မဟုတ်ခင်ဗျားတို့ဘဝမှာရရှိထားတဲ့ကိစ္စဘယ်တစ်ခုတလေမှဘာတစ်ခုတလေမှ permanent အမြဲမဟုတ်အမြဲမဟုတ်အမြဲမဟုတ်အဲ့ဒါခဏပဒမရှိတာဒီအမြဲမဟုတ်ဘူးပဿံရှိတာဒီလေအမြဲမဟုတ်ဘူးကောင်းစားနေတာဒီလေအမြဲမဟုတ်ဘူးမကောင်းစားနေတာလည်းအမြဲမဟုတ်ဘူးမကောင်းစားသေးတာမချမ်းသာသေးတာပဿံမရှိသေးတာပဿံမရှိဘူးလို့မပြောနဲ့ပဿံမရှိသေးတာကျွန်တော် Facebook account မှာဖြစ်လို့လေဗျမမြင်ရဘူးဆိုတော့ account ကရှိပါတယ်ဒီမှာသူများတွေတောင်မှတနေ့တနေ့လာပြီးတော့ကွန်မန်နေဆဲဆိုတဲ့လူတွေရောခင်ဗျားမမြင်ဘူးဆိုတော့ page ကိုသွားကြည့်လိုက်မယ် page က report ထုတ်ခံထားရလို့ page က report ကိုထုတ်ခံထားရလို့ကြာနေတာတော်တော်ကြာပါပြီတော်တော်ကြာပါပြီဆုံးဖြည့်ချက်တစ်ခုအဲဝေးဝေးအဲ့ comment လေးကျွန်တော်ဖြည့်ပေးခြင်းတယ်ခဏလေးပဲကျွန်တော်ပြန်ကြည့်ပေးမယ်ခဏလေးပါဆုံးဖြည့်ချက်တစ်ခုချတော့မယ်ဆိုရင်ဘလို့အချက်တွေကိုကြည့်ပြီးဆုံးဖြည့်ချက်ချတင်တယ်လဲ oh my god ဘယ်အချက်မှမကြည့်နဲ့ဘယ်အချက်မှမကြည့်နဲ့ဆုံးဖြည့်ချက်တစ်ခုကိုချဖို့ခမည်းစိတ်ထဲမှာချခြင်းနေတယ်မလားအေးဘယ်အချက်မှမကြည့်နဲ့ဘယ်အချက်ကိုကြည့်တင်တယ်လဲဆိုတော့မေကွန်မေးတဲ့ဆရာသမားကျွန်တော်တခါလေးဖြေလိုက်မယ်ဘယ်အချက်မှမကြည့်နဲ့ဘယ်စောက်ကြောင်းမှမကြည့်နဲ့ခမည်းဆုံးဖြည့်ချက်ကခမည်းရင်ထဲကနှလုံးသားတွေကအသေးတွေကစိတ်ဝိညာဉ် spirit စိတ်ဝိညာဉ်ကဘာကိုတွန်းအားပေးနေလဲဘာကိုဆုံးဖြည့်ချက်ချခြင်းနေလဲအဲ့ဒါကိုပဲကြည့်ဘယ်အချက်မှမကြည့်နဲ့ခမ ्या ဘယ်ဟာကိုအဲ့လိုမျိုးအားတာနေလဲဆုံးဖြည့်ချက်ကိုဘယ်ဟာကိုချချင်နေလဲဒါပေမဲ့ဒီဆုံးဖြည့်ချက်ချနိုင်ရင်ဒါပေမဲ့ eight fuck fuck all the ဒါပေမဲ့ fuck all the ဒါပေမဲ့ဒါပေမဲ့ဒီအားလုံးကို fuck it ဒါပေမဲ့ဆိုတာ negative ကိုပြောတော့မှာခမ ्या ကျွန်တော်သိတယ်ကျွန်တော်ကတော့ဒါလို့ချင်ပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒါဖြစ်ချင်ပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒီခီးကိုသွားချင်ပါတယ်ဒါပေမဲ့ကျွန်တော်ကတော့ဒါကိုအသေးသက်လုပ်ချင်နေပါတယ်ဒါပေမဲ့ဒါပေမဲ့ဒီ negative ဘက်က side ကိုပြောတော့မှာကျွန်တော်သိတယ် I know it ပထမ statement ဖြစ်တဲ့ကျွန်တော်ကတော့ဘာကိုလုပ်ချင်နေတာစောက်ရမ်းစောက်သေးပေါက်နေပြီအရန်လုပ်ချင်နေပြီကလစ်ကလစ်လုပ်ချင်နေပြီမဟာတရားလုပ်ချင်နေပြီအသေးသက်လုပ်ချင်နေပြီထိမရတော့ star show ကြီးတားမရတော့ star show ကြီးလှုပ်နေဒါပေမဲ့ကို star show ကြီးခေါ်မလာနဲ့ဒါပေမဲ့ကိုခမည်းဘဝတွေကိုပေးမသွင်းနဲ့ဒါပေမဲ့ဟာအဲ့ဒါခမ ्या ကိုနောက်ကနေဆွဲထားမှာလှုပ်ချင်တယ်ဒါပေမဲ့လှုပ်ချင်တယ်ဒါပေမဲ့လှုပ်ချင်တယ်ဒါပေမဲ့ဖြစ်နေလိမ့်မယ်ဖြစ်နေလိမ့်မယ်ဖြစ်နေလိမ့်မယ်အဲ့တော့ဆုံးဖြည့်ချက်တစ်ခုကိုချမယ်ဆိုရင်ငါအသေးအံလှုပ်ချင်နေလားရအောင်လုပ်မှာလားဖြစ်အောင်လုပ်မှာလားမဖြစ်ခင်ငါရင်ဆိုင်နေလားရင်ဆိုင်နေတယ်ဘောပဲတိုင်ချပြီဘယ်အချက်မှမကြည့်နဲ့ခမည်းကိုခမည်းဘ ਹੁ ပြုတ်ပြီးတော့စဉ်းစားခမည်းကိုခမည်းဘ ਹੁ ပြုတ်ပြီးတော့စဉ်းစားခဏတော့တရားပြောတယ်နိုင်ငံရေးသမားတွေပြောနေကြဆိုလားမကြည့်လိုက်ပါနိုင်ငံရေးသမားကြီးတွေပြောနေကြဒါပေမဲ့ရဲအဲ့ကျွန်တော်အတွေ့အကြုံရပြပြမယ်ကျွန်တော်အင်တာဗျူးတွေလောက်လာလူပေါင်းခမည်းကလည်းထောင်ထဲချီ
ไอ้ด้วยจังเนี่ยပြောอ่ะเองปัญญาตัดเดกုံเทศขาจีมาเลยปู่พี่ละสกาပြောก้าวเนี่ยหลูทีกาไอ้ดาใบแม้อะเพียงดีซะเนี่ยปะตะบิแล้วจังเราอ่ะส่งจี้อ่ะมาผิดป่ะดิดีซะเนี่ยปะตะบิแล้วจังเราอ่ะตู้ทินดาริมีนาริပြောเลยချင်တယ်မျိုးကပြောပြပါရင်ဒါပေမဲ့တခြားဘက်မှာဒီလိုကိစ္စတွေရှိတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့နောက်ဆုံးသူက conclusion ဆွဲလိုက်တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရန်စောင့်ကြည့်ရမှာဖြစ်ပါတယ်ဘောကိုစောင့်ကြည့်ဘောကိုစောင့်ကြည့်မင်းတို့စောင့်ကြည့်ရင်လည်းတိုင်းပြည်ဟာဒီဘဝကိုကြောက်ရွံ့လာခဲ့တာဘယ်လောက်ကြာသွားပြီလဲစောင့်ကြည့်ရလူတွေစောင့်ရမ်းများနေတာပဲစောင့်ကြည့်လူတွေစောင့်ရမ်းများနေတာအဲ့ဒါမြမအရေးလေးလာသုံးသက်သူတွေနိုင်ငံရေးခမရကတော့ကပြောတယ်နိုင်ငံရေးသမားကြီးတွေဆရာကြီးတွေပြောတဲ့စကားဟမ်ကျွန်တော်ကဒီလိုဒီကိစ္စဒီလိုထင်တယ်ထင်တယ်ဆိုတော့ကသူ့ရဲ့အတွင်းထဲမှာသူ့ရဲ့ခေါင်းထဲမှာရှိတဲ့ဟာတွေနဲ့သူ့ရဲ့ opinion ကိုပြောတာဒါ interview လုပ်လာတဲ့တဒန်းအရာအတွေ့အကြုံအရာကျွန်တော်ပြောတာပြီးတော့ရင်ဒါပဲခံတယ်ဒါပဲဒီကိစ္စတွေကလည်းရှိနေပြန်ရောအဲ့တော့ဒီကိစ္စရဲ့ conclusion ကနောက်ဆုံးပိတ်မှာသူကပြောလဲဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ကစောင့်ကြည့်ရမှာဖြစ်တယ်ဟာအဲ့တော့တိုင်းပြည်မှာစောင့်ကြည့်နေတဲ့လူတွေစောင့်များတယ်တိုင်းပြည်မှာစောင့်ကြည့်ရတဲ့လူတွေစောင့်များဟလာဒီကစားနေသူဝိုးဝိုးဝိုးငါမျောလင်းပြီးအိုးဒီကစားနေသူဆောင်းရများတယ်ဆောင်းနေလူဆောင်းရများတယ်ဒီမိုကရေစီဘယ်တော့ရမှာလဲဒီကစားနေသူတော်လည်းဘယ်တော့ပြီးမှာလဲဒီကစားနေသူငါမျောလင်းပြီးကိုဒီကစားနေသူစောင့်ရမ်းများတာနိုင်ငံရေးလေးလာတော့တက်သူတွေကလည်းစောင့်ကြည့်နေတယ်ပညာရှင်ကြီးတွေကလည်းစောင့်ကြည့်နေတယ်ဆရာကောင်းကြီးတွေကလည်းဒီကိစ္စတော့စောင့်ကြည့်ရမှာဖြစ်တယ်တိုင်းသူပြည်သားတွေကလည်းဒီမိုကရေစီရမလားဘယ်တော့ဒီမိုကရေစီရပြီသူများတိုင်းပြည်သူများတိုင်းပြည်လေးလို့လူလိုနေရမလဲလို့ငါဟာမျောလင့်ပြီးဝိုးဒီကစားနေသူဟဲ့ sorry ကိုမျိုးကြီးကိုမျိုးကြီးရဲ့တချင်ဟိုပြောဘသက်ကသူ့ကိုထွက်လာတာသူ့ဘသူထွက်လာတာကျွန်တော်တို့ကိုတဲ့ကျွန်တော်တို့ ဆယ်တန်းပတ်ဝန်းကျင်ပေါ့ဆယ်တန်းနဲ့ဆယ်တန်းအောင်မိကသာဖြစ်နေမှာထင်တယ်လပိဆိုင်တွေမှာအဲ့တချင်းတွေတမုံဆွဲတာကိုရီးယားလည်းပဲလပိဆိုင်သွားပြီးနားထောင်နေရွေးဆိုတော့ရဲအဲ့တချင်းကအခုထွက်ကြလာတာငါမျောလင့်ပြီးဒီကစောင့်နေသူတွေညားနေတာပြည်တော်မစုရုပ်သေးသမရမြန်မာနိုင်ငံတော်မှာငါမျောလင့်ပြီးဒီကစောင့်နေတဲ့သူတွေညားနေတာဒီကလုံနေသူတွေနဲတာလုံးနေတဲ့လူတွေနဲတာရဲ့အခုပြောရတဲ့အောင်အာ alien ဘာလဲမသိခဏလေးကြောင်းပြန်ကြည့်လိုက်မယ် alien soji alien soji ရဲ့ ssami logo နဲ့ cheers mate လေးပြုပါလေဟလာဟုတ်တယ်စောင့်ကြည့်နေတဲ့လူတွေများပြီးတော့အချင်းတွေစောင့်ကြည့်နေတာဟဲ့မပါလို့လေအချင်းတွေစောင့်ကြည့်နေတာသားကြီးဟဲ့ကမနေပါအခုတို့ပါလို့အချင်းတွေစောင့်ကြည့်နေရတာပဲငါတို့ကဗတ်တက်နေမလဲအချင်းတွေစောင့်ကြည့်နေရတာစီဝိုင်းမာရီယောအခြေအနေကိုစောင့်ကြည့်ပြီးလှောက်ချနေရတာစောင့်ကြည့်နေတဲ့သူတွေရမ်းများတယ်အေးမြမအရေးကိုစောင့်မကြည့်နေတာဆိုလို့နိုင်ငံတကာပဲရှိတယ်နိုင်ငံတကာပဲရှိမြမအရေးကိုစောင့်မကြည့်နေတာဆိုလို့နိုင်ငံတကာပဲရှိတယ်အဲ့တော့ကျွန်တော် Facebook မှာ one year memoryလုံးရတဲ့တနေ့ဒီကနေ့အချိန်မှာနယူးယောက်မှာ UN ကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာအသံအမကြီးဘယ်သူလဲ I don't know ဦးကျော်မိုးထွန်းညလုံးရတဲ့တနေ့အဲ့ဆန္ဒပြပွဲကျွန်တော်ရောက်ခဲ့တာဥကြုံမထုံးကိုထောက်ခံကြောင်းလေဥကြုံမထုံးကိုဗာဝင်းရံကြောင်းပေါ့ဗျာမြန်မာတွေအမေရိကရောက်မြန်မာတွေနယူးယောက် yeah နယူးယောက်မှာသနားပြတာအဲ့ချိန်ကလည်းကျွန်တော်ကလူငယ်တွေရဖိတ်လို့ကျွန်တော်သွားတာလိုက်သွားပြီးတော့သနားပြဖို့ကျွန်တော် live ပြပါလွှတ်လိုက်ဘူးတယ်လူငယ်တွေမနစ်ကဒီချိန်အဲ့တော့ဒီနေ့ဒီနေ့မှာလေနယူးယောက်မှာအဲ့လိုဥကြုံမထုံးကိုဝင်းရံကြောင်းထောက်ခံကြောင်းသနားပြတယ်ဟာ
Exactly fucking the same, man. Exactly fucking the same. Hello, the name of the man, Madure, the name is she. Uma, general close up season, that documentary, etc. Close up season, Mazoema, may Malajo, me young kite, Kaisa. Hello, me young is that about the change, kite. Hello, at the time, a chain yawing, a gala yawing, general, a story, can yaw yaw. But the young movie of Mirakai, Edrin, Mirandre, Edrin Yel Rial, Edrin, Dainara. Manega, the new, never was shining quite in the line, where be why? Even knowing Padolo Malay, no, we know what. You know what, if you were Ludos on a tower, no, we never saw she. I wouldn't know anything on the Bams and Padolo, you know. A tower. Oh, you know, even documentary is a little drama. My main man, Jolo story, you being Pagan Pagama Marana Lam Yazwa Pagama. Eh, I call it, you know, beta Marana Lam Yazwa Pagama. Millions way to die in Pagan. English look, you know, come here, Pagama, they need a millionaire. She did. Hello, story, Muri. Can I make my life just story, Muria? La, I'm bien, need I'm bien, yalu ya. She died bien, yalu ya. Madure documentary, don't you? Madure.